မင်္ဂလာပါဂျပန်ပါမီကနေပြီးတော့ပြန်လည်းကြိုဆိုပါရစေ။ဒီနေ့အကြောင်းအရာတော့ကျွန်တော်တို့ဒီဂျပန်ယူစပိန်တစ်စီးကိုဝယ်ပြီးတော့ကျွန်တော်ပြင်ဆင်ထားတာပါ။ဒီဘိန်းအမျိုးအစားတော့ကျွန်တော်တို့တော်တော်များများခေါ်နေကြတာတော့ဖားဘိန်းလို့ပဲခေါ်ကြပါရစေ။အဲ့တော့ဒီအကြောင်းအရာလေးကိုကျွန်တော်ပြောပြပေးမယ်။အဲ့တော့လိုက်ပါကြည့်ကြပေးပါဦး။ဒီစပိန်ကိုကျွန်တော်တို့ဒီကွန်တိုင်နာကြားပဲသွားရှာပြီးတော့ဆင်ထားဖြစ်ပါတယ်။သူ့ရဲ့စမုတ်တွေမကြိုက်လို့ကျွန်တော်တို့စတီးစမုတ်နဲ့ပြန်ပြီးတော့ကျွန်တော်တို့ဂွေပြန်ရက်တယ်ရှေ့နောက်တွေကျွန်တော်တို့ပြန်ပြီးတော့စမုတ်တန်တွေပြန်ချိန်နေပြီးတော့အရှိမလဲကျွန်တော်ကဆိုလာဟက်လည်းထည့်ချင်တာဖြစ်တဲ့အတွက်ဆိုလာဟက်ထည့်ပြီးတော့လည်းရက်တယ်ပြီးတော့သူ့ရဲ့ဒီ original စေးသားကတော့ကျွန်တော်တို့အနက်6အနက်6ကိုကျွန်တော်တို့ကဒီ light ကပြန်ထားတော့ပြန်ပြီးတော့ဒီကောင်ကပို့ပြီးတော့တောက်သွားတာပေါ့ဗျာအပြင်မှာတော့ဒီကောင်ရုပ်ထည့်ပို့ပြီးတော့လာတယ်ပြီးတော့သူ့ရဲ့ tire တွေကလည်းကျွန်တော်တို့သူ့ရဲ့ original tire တွေပဲဖြစ်တယ်အရင်လားစပိန်ကျောင်းတင်တော့ကျွန်တော်တို့ fit bay တို့ mountain bay တွေကျွန်တော်မေးထားတဲ့လူတွေဆိုင်လေးတစ်ဆိုင်နဲ့ညွှန်ပေးမယ်အဲ့ဒီအကြောင်းကိုကျွန်တော်နောက်ထပ်အပိုင်းမှာကျွန်တော်ပြောပြပေးမယ်အခုဘိန်းကတော့ကျွန်တော်တို့စဝိုင်းကုန်းမှာကျွန်တော်အသည့်ဆိုင်မှာကျွန်တော်ဒီဖားဘိန်းကိုအစားဆုံးစင်ထားတာဖြစ်ပါတယ်သူတို့ဆိုင်ကလည်းစပိန်နဲ့ပတ်သက်တာမှန်တယ်မြောက်ကိုကျွန်တော်တို့ဒီမှာစားပစ်ပေးတယ်ပြင်နာတွေရောကျွန်တော်တို့ဒီအစားဆုံးစင်ပြီးတော့ဝယ်ပြီးတော့ကျွန်တော်တို့အစားဆုံးအချောဖြစ်တဲ့ဒီစင်ပေတဲ့ဈေးနှုန်းအရလည်းစင်ပေတဲ့အောက်မှာကျွန်တော်ဆိုင်လေးစာကိုကျွန်တော်တို့ဖုန်းနံပါတ်နဲ့ကျွန်တော်တို့ထည့်ပေးထားမယ်တကယ်လို့ကျွန်တော်တို့ဂျပန်ယူစကိုပဲကျွန်တော်တို့စိတ်တိုင်းကျရှာပြီးတော့စပိတ်အချောဖြစ်တဲ့ဒီကိုကျွန်တော်တို့စင်ကျင်နေဆိုလည်းအစင်ပြေတယ်ကျွန်တော် YouTube channel ရတော့ခီးသွားမှတ်တမ်းနဲ့ကျွန်တော်တို့နီးပြန်တဲ့ဆိုင်ရဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေပြီဖြစ်ပါတယ်ပြီးတော့ကျွန်တော်ပေးလေးကိုလည်း subscribe လေးနှိပ်ပေးထားကြပါဒီဖားဘိတ်မျိုးစားရည်ကကျွန်တော်စီးရသက်သုံးသက်သာရှိတယ်ပြီးတော့သူ့ရဲ့တာယာဆိုင်ကလည်းကြီးတော့စီးရရလည်းအဆင်ပြေတယ်ပြီးတော့လူကောင်ကြီးတဲ့လူတွေပေါင်200ဝန်းကျင်လောက်ရှိတဲ့လူတွေဆိုရင်စီးရတာသက်သုံးသက်သာနဲ့အဆင်ပြေတယ်ဒါကတော့ကျွန်တော်တို့အခုလက်ရှိအဆင်ပြေသွားတဲ့စပိန်လေးပါအပြင်မှာရုပ်ထွက်ကတော့ပို့ပြီးတော့ပိုက်တယ်သူ့ရဲ့စိတ်ရည်ရှိမယ်သူ့ရဲ့ order တွေဒီကလည်း6ချက်ပါတယ်ဒါပေမဲ့တခြားအမျိုးအစားတွေမှာကျွန်တော်ဖားဘိန်းဆိုပေမဲ့လည်းကျွန်တော် one way နဲ့လာတဲ့စပိန်တွေလည်းရှိတယ်ပြီးတော့ကျွန်တော်တို့ Burberry အမျိုးအစားနဲ့လာတဲ့ဘိန်းတွေလည်းရှိပါတယ်အဲ Burberry မျိုးအစားနဲ့စီးတဲ့ဘိန်းကတော့ကျွန်တော်တို့ဟိုတခါတည်းပဲကျွန်တော်တို့နင်းနေရဖြစ်တဲ့အတွက်ကျွန်တော်နည်းနည်းပင်မန်းလို့ခံစားရတယ်ကျွန်တော်လည်းအရင်အရှိမှအဲ့လိုဘိန်းမျိုးတွေစီးခဲ့ပူတယ်ဖားဘိန်းစပိန်ဝယ်ပြီးတော့ကျွန်တော်တို့နင်းဘိန်းအဖြစ်နဲ့ပဲကျွန်တော်တို့စီးဖို့ရည်ရွယ်ထားတယ်ဆိုရင်တော့ပထမဦးဆုံးနဲ့ကဂီယာပါတာကိုတခါတည်းရွေးထားတင်ပါတယ်အဲ့အမှကျွန်တော်တို့ highway သွားတဲ့အခါတွေမှာကျွန်တော်တို့ဂုံးတက်တွေမှာပပပပနဲ့ gear change မျိုးသွားလို့ရမှာဖြစ်ပါတယ် one way နဲ့ဆိုရင်လည်းကျွန်တော်တို့ဒီအချိန်နဲ့ပဲကျွန်တော်တို့သွားနေရမှာဖြစ်တော့ပင်မန်းလူခန်းစားရတယ်အချို့ကြတော့လည်းကျွန်တော်တို့ battery bank ကိုစီးဖို့တော့ကိုရည်ရွယ်ထားတာဖြစ်တဲ့အတွက် power bank မစီးကျင်တော့ဘူးဆိုရင် battery ဆင်ပြီးတော့စီးမယ်ဆိုရင်တော့ကျွန်တော်တို့ one way ပဲစီးဖို့အဓိကတော့ကျွန်တော်ဒီ bank ဒီမှာကတော့ highway သွားဖို့အတွက်ကိုရည်ရွယ်ထားတာဖြစ်တဲ့အတွက် city smoke တွေရှေးက solar hat တွေတခြားထည့်ထားတယ်နောက်ထပ်အကြောင်းအရာလေးတွေကိုလည်းကြည့်ရှုရအောင်ကျွန်တော်ရဲ့ပေးတွေကို subscribe လေးနှိပ်ပေးထားကြပါကြည့်ရှုပေးတာကျေးဇူးများကြီးတင်ပါတယ်